ကိုမင်းထုံးမိမတော့တောင်းချမ်းနေပြီဟေ့အဲ့လူ KTV သွားတာသူ့မိမတိသွားရည်ထင်တယ်တို့ရက်ကွက်တယ်တနေ့မပြင်းရအောင်ဟာချာကုန်ပြီဟာကံပါလာကြတယ်ဒီကောင်တော်တော်စောင့်မြင်ကန်နေပြီမသိဘူးတနေ့ကုန်ရေကူးမျက်မှန်ကြီးနဲ့ဘာကြီးလုံးနေမှလည်းမသိဘူးရှုပ်ချက်တွေကိုခတ်နေတာပဲငါကြပေးမတတ်ဘူးခုဆိုရင်တော့အာဝူတွေကြားထဲမှာလဲအာဝူဘီရှင်ဘရိုကအရန်ကိုရေပန်းစားနေပါတယ်တင်တို့လည်းကျွန်တော်တို့လိုစမတ်အာဝူတွေဖြစ်ချင်နေဆိုရင်တော့တင့်တခင်ကိုအခုပဲပူဇာလိုက်ပါတော့ဟာဟေ့လမ်းအောင်လမ်းနဲ့ဖြည်းဖြည်းပေါက်ပါဟာခွေးရလို့ဖြစ်လာရင်တော့အမီးကိုကောင်းကောင်းအတုံးချနိုင်တဲ့ခွေးတစ်ပန်းတာတာပဲ